video ကို KBZ ပေးတာတာဝန်ရှိတဲ့ပုံပေါ်ရရှိခဲ့လို့ရှင်အများဆုံးတာဝန်ယူဖြည့်ရှင်းပေးပါ KBZ တုံးဆွဲနေတဲ့သူတွေမယုံကြည်ဖို့နဲ့ပို့ဖုန်းနဲ့ရ KB ကိုဒီတိုင်းလက်လွတ်စပယ်နဲ့လွတ်မထားဖို့ရယ် KB ရှင်းလို့ဒီထားနော်မနေဖို့ရယ်ကိုတတိပေးချင်တာဖြစ်ပါတယ်ကျွန်တော်ငွေအခုဒီမှာ18သိန်းကျန်တယ်ဟုတ်ပြီနော်ဒီ18သိန်းကျန်တဲ့ဟာကနေကျွန်တော်အခုဒီမှာ6သိန်းငွေနှုတ်လိုက်တယ်ဟုတ်ပြီနှုတ်လိုက်ပြီဆိုရင်18သိန်းကနေ6သိန်းနှုတ်လိုက်တယ်ဆိုရင် Hi အလုံးပေးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ရဲ့နေကြိုဆိုလိုက်ပါတယ်ခင်ဗျာခုနေ့လေပိုင်းမှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းလေးကတော့အရင်မဲ့ hot သတင်းဖြစ်ပါတော့เนาะအဲ့ဒါဘာလဲဆိုတော့ designer Yadu ဆိုတဲ့တယောက်ကပေါ့နော်သူ့ရဲ့ဖုန်းထဲကနေ KBZ Pay တွေကအလိုလျောက်ထွက်နေတယ်ဆိုတော့ပေါ့နော်notification လည်းမတက်ဘူးပေါ့နော်ပြီးတော့ငွေလွှဲတယ်ဆိုရင်နှစ်ဆထွက်သွားတယ်ပေါ့နော်ဒါပေမဲ့ notification မှာတစ်ခုပဲတက်တယ်ပေါ့နော်ဟိုမှာ9သိန်းလွှဲရင်14သိန်းထွက်သွားတယ်ပေါ့နော်ဒါပေမဲ့ notification မှာ9သိန်းပဲတက်တယ်ပေါ့နော်အဲ့ဒီပုံစံလေးနဲ့သူပြောထားတယ် video file ဖြစ်ပါတယ်နော်အဲ့တော့ဒီ KP နဲ့ပတ်သက်ပြီးတော့ဒီတက်ဆိုင်တဲ့သူတွေပေါ့နော်ကြည့်ဖို့ဒီကနေတင်ပြပေးချင်ဖြစ်ပါတယ်နော်အဲ့တော့သူပြောဘာပြောထားလဲဆိုတဲ့ video file လေးရဲ့နောက်ဆုံးမှာတော့ပေါ့နော်ဒီကျော်မင်းမင်းကပေါ့နော်မနေ့ကဝင်တဲ့လစာတိုးမိလို့ပေါ့နော်အိမ်ဒီပါချိတ်ပိတ်ခံရပြီးတော့အေးယူခံရတဲ့ဒီသတင်းလေးပေါ့နော်အဲ့ဒီသတင်းမှာသူကအဘရိဘက်ကနေဘလို့မျိုးဘောမှပြီးပြောထားလဲဆိုတော့ကျွန်တော်ကြည့်ရဖြစ်ပါတယ်เนาะအဲ့တော့မြန်မာပြည်ရဲ့ဥပဒေအရတော့ခုချိန်မှာပေါ့เนาะတို့လုတ်ချင်တိုင်းလုတ်နေတဲ့ဟာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်အရင်ဆုံးသွားပြီးမှ KBZ ပေးနေပတ်သက်တဲ့ video file လေးတစ်ချက်တော့ရင်ကြည့်လာအောင်เนาะ video ကို KBZ ပေးတာတာဝန်ရှိတဲ့ပုံပေါ်ရရှိခဲ့လို့ရှင်အများဆုံးတာဝန်ယူဖြည့်ရှင်းပေးပါ KBZ တုံးဆွဲနေတဲ့သူတွေမယုံကြည်ဖို့နဲ့ပို့ဖုန်းနဲ့ရ KB ကိုဒီတိုင်းလက်လွတ်စပယ်နဲ့လွတ်မထားဖို့ရယ် KB ရှင်းလို့ဒီထားเนาะမနေဖို့ရေကိုတတိပေးချင်တာဖြစ်ပါတယ်အားလုံးဝင်မင်္ဂလာပါကျွန်တော်ဒီဇိုင်နာရေသူပါအရင်ဆုံးဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မှမသက်ဆိုင်တဲ့သူတွေစိတ်နှောက်ယှက်ဖြစ်သွားရင်အရင်ဆုံးတောင်းပန်ပါရစေဒါပေမဲ့ကျွန်တော်ကလိုင်းပေါ်မှာပွဲရှာတတ်တဲ့သူမဟုတ်ဘူးကျွန်တော်ဘက်ကကျွန်တော်နေတဲ့သူဒါပေမဲ့အခုက KBZ ပေးမှာကျွန်တော်ရဲ့ငွေကိုအနှုတ်ခံလိုက်ရတာနှစ်ကြိမ်ရှိသွားပြီပြီးတော့ဒီကနေ့ဆိုရင်ကျွန်တော်နှစ်ချက်လုပ်တယ်ပေါ့နော်တစ်ချက်ကကြတော့ကျွန်တော်လွှဲတဲ့ငွေ amount ထက်ပို့ပြီးတော့နှုတ်သွားတယ်ဒါပေမဲ့ history ရဲ့မှာကျတော့ကျွန်တော်လွှဲတဲ့ငွေအမောင့်ပဲပြသွားတယ်နောက်တစ်ချက်ကကျတော့နှစ်ခါနှုတ်သွားတယ်ဒါပေမဲ့အထွက်ထဲမှာပြမသွားဘူးငွေကိုနှုတ်သွားတယ်ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်ရဲ့ဒီဗီဒီယိုရဲ့ရည်ရချက်ကတော့ KBZ ပေးရတာဝန်ရှိတဲ့လူကြီးမင်းများဒီဗီဒီယိုကိုကြည့်ပစ်ခဲ့လို့ရှိရင်အများဆုံးတာဝန်ယူပြီးတော့ဖြည့်ရှင်းပေးစေချင်ပါတယ်နောက်တစ်ချက်ကတော့ KBZ တုံးဆွဲနေတဲ့သူတွေကျွန်တော်လိုမျိုးမခံရအောင်ရယ်သတိမပြုတ်မိပဲနဲ့ကိုငွေတွေအကြောင်းမဲ့တတ်တတ်နဲ့ဆုံးရှုံးနေတာမှာဆိုလို့ဒီဗီဒီယိုတင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမအဆုံးကျွန်တော်ဖြစ်တဲ့ဖြစ်စဉ်ကကျွန်တော်ပတ်စံအရင်တော့38သိန်းရှိတယ်38သိန်းကနေကျွန်တော်ငွေလွှဲဖို့လုပ်တဲ့အချိန်မှာ30ပဲကျန်တော့တယ်7သိန်းနှုတ်သွားတယ်အဲ့တော့ကျွန်တော်အတူကြီးကဩအရင်တော့ကငွေနှုတ်လွှဲထားတဲ့ဟာကိုအခုမှ line ဖွင့်တော့မှနှုတ်သွားတယ်လို့ကျွန်တော်ထင်တော့ကျွန်တော်လွှဲစရာရှိတဲ့6သိန်းကိုလွှဲလိုက်တယ်အဲ့တော့6သိန်းလွှဲလိုက်တော့ကျန်တဲ့30တွေကနေ6သိန်းကျော်သွားတော့24သိန်းပဲကျန်တော့တယ်အဲ့နဲ့ကျွန်တော် history ရဲ့ကိုသွားကြည့်လိုက်တယ်6သိန်းကတော့နှုတ်သွားပြီစောစောက8သိန်းဆိုတဲ့အထွက်ကကျွန်တော် KB ထဲမှာမရှိဘူးအဲ့တော့ကျွန်တော်ဒီ8သိန်းကိုတခါမှလည်းမလွှဲဘူးပဲနဲ့ကျွန်တော်ဖုန်းကြီးကိုကြည့်နေရင်လည်း38သိန်းကနေ30ဖြစ်သွားတယ်ကျွန်တော်6သိန်းကိုလည်းနှုတ်သွားတယ်8သိန်းကအလိုလိုနေရင်လည်းပျောက်သွားတယ်အဲ့တော့ကျွန်တော်ကဖုန်းဆက်လိုက်တယ် KBZ Pay ရဲ့စင်တာကိုဆက်လိုက်တဲ့အချိန်မှာသူတို့က email တစ်ခုပေးတယ်အဲ့ email ကိုပို့လိုက်ပါတဲ့အဲ့ email ကနေလက်ခံရရှိလို့ရှင်အကြောင်းပြန်လာလိုက်မယ်ဆိုတော့ကျွန်တော်တို့ကဒီဘယ်ဟာမှမသိတဲ့ဘာမှမသိတဲ့ကျွန်တော်တို့လည်းဘာမှပြောဆိုလို့မရတဲ့ email ကိုကျွန်တော်ပို့ပြီးတော့ဘယ်တော့မှမသိပြန်ပြောမယ့်ကိစ္စတခုကျွန်တော်မဆောင်နိုင်ဘူးကျွန်တော်လည်းခီးရေသွားပြီးအလုပ်များတဲ့ခါကျတော့စိတ်အာရုံအနှောက်အယှက်ဖြစ်မယ်လေဒီပတ်စံ8သိန်းနဲ့ထားလိုက်တော့မယ်ဆိုတဲ့စိတ်တခုနဲ့ကျွန်တော်မပြောတော့ဘူးအဲ့တော့အခုတစ်ချိန်ကအခုလေးတွင်ဖြစ်တာကျွန်တော်ငွေအခုဒီမှာ18သိန်းကျန်တယ်ဟုတ်ပြီနော်ဒီ18သိန်းကျန်တဲ့ဟာကနေကျွန်တော်ကအခုဒီမှာ6သိန်းငွေနှုတ်လိုက်တယ်ဟုတ်ပြီနှုတ်လိုက်ပြီဆိုရင်18သိန်းကနေ6သိန်းနှုတ်လိုက်တယ်ဆိုရင်17သိန်း1043ချက်ကျန်ရမယ်။တခြားပြန်ကြည့်ပြီနော်။18သိန်း5043ချက်ကနေပြီးတော့6သိန်းနှုတ်လိုက်တဲ့အချိန်မှာ10သိန်း1043ချက်ပဲကျန်တယ်။တကယ်ဆိုကျန်ရမှာဒီ17သိန်းနဲ့5043ချက်ကျန်ရမယ်။ကျွန်တော်စီမှာဘယ်လောက်ကျန်လဲဆိုတော့10သိန်းနဲ့1000အစဲသိန်းနဲ့1043ကျပ်ဒါဆိုကျွန်တော်နှုတ်လိုက်မယ်နော်ဟုတ်ပြတ်17သိန်း5043ကျပ်အနှုတ်10သိန်းတသိန်းလောက်ပါနော်43ကျပ်ဒီမှာကြည့်ပါကျွန်တော်ငွေကိုကျွန်တော်လွှဲတဲ့ပမာဏထက်သသိန်း4000ကျော်ကျွန်တော်ငွေရနေနှုတ်သွားတယ်
အကြောင်းမဲ့တတ်တတ်နှုတ်သွားတယ်နော်အဲ့တော့ကျွန်တော် history ထဲမှာပြပေးမယ်ကျွန်တော်ရဲ့ history ထဲမှာကြည့်လိုက်ဒီ3,400နဲ့2,000ဆိုတာနှုတ်ထားတာတခုမှမရှိဘူးကျွန်တော်လွှဲထားတဲ့ငွေဒီဒီကနေ့မှာဒီ6,000တစ်ချောင်းပဲရှိသေးတယ်ဒီ3,400နဲ့ပတ်သက်တဲ့ငွေတစ်ခါမှမလွယ်ဘူးတစ်ခါမှမနှုတ်ဘူးအရင်ငွေကိုနှုတ်เสียရလဲအကြောင်းမရှိဘူးဒါကျွန်တော်အချိန်နည်းတဲ့ကွာပြောလို့ရတယ်နော်ဒီမှာအချိန်နေအားလုံးပါရှိတယ်နော်ဒီမှာကျွန်တော် screenshot ရိုက်ထားတဲ့အချိန်နေအားလုံးပါတယ်နော်ငွေလွှဲထားတဲ့အချိန်နေနဲ့အတိအကျအထုံရှိတယ်နော်ဟုတ်ပြီအဲ့ဒီ3,400ကျော်ဒီအကြောင်းမဲ့တတ်တတ်ကျွန်တော်ငွေတွေကနှုတ်သွားတာနဲ့ပြီးပြီလားဆိုတော့မပြီးသေးဘူးအဲ့ဒီဟာကိုကျွန်တော်ထိုင်ကြည့်နေတယ်ဒီမှာကြည့်ကျွန်တော်ငွေ4,000ကျော်ပဲကျန်တော့တယ်အော်တော်တော်ဆိုးသွားပြီလားနော်အဲ့30,000ကျော်ကနေပြီးတော့30,000နဲ့4,000 30,000နဲ့43ချက်ကနေနေထိုင်နဲ့4,000ပဲကျန်တော့တယ်အဲ့4,000ကကျွန်တော်တွေကနေပြီးတော့အကြောင်းမဲ့တတ်တတ်နှုတ်သွားတယ်ဒီ6,000ကိုကျွန်တော်စီကနေနောက်တစ်ချိန်ထပ်နှုတ်တာအဲ့တော့ဒါဆို6,000နှစ်ခါအထွက်ရှိလားဆိုတော့6,000နှစ်ခါအထွက်မရှိဘူးအဲ့တော့ကျွန်တော်ကိုဖုန်းဆက်လိုက်တော့ဗာပြောလဲဆိုတော့ message ပို့ခိုင်းတယ်ဒီသူတို့ပေးလာတဲ့ KP ရဲ့ message ကိုပို့ပေးလိုက်ပါတဲ့အဲ့တော့ကျွန်တော်ဒီမှာလက်ကျန်ငွေကွာဟာတာနှစ်ခါရှိရင်တုံးတာမကပဲနဲ့လွှဲတဲ့ငွေထက်လည်းငွေကိုပိုနှုတ်ထားပါတယ်အ мян ဆုံးဆောင်ရွက်ပေးပါလို့ကျွန်တော်ပြောလိုက်တယ်ပြောပြီးတော့ကျွန်တော်ရဲ့ KP နဲ့ပတ်သက်တဲ့ဖုန်းနံပါတ်တွေသူတို့ထပ်ပြီး data တွေအချက်လက်တွေထပ်ပို့ခိုင်းတယ်အဲ့တော့အားလုံးသောသူတွေကိုဒီဖြစ်စဉ်မှာပြောချင်တဲ့နှစ်ချက်ဒီနံပါတ်1တစ်ချက်ကျွန်တော်တို့ရဲ့ထုံးစံဒီကျွန်တော်တို့ငွေလွှဲလိုက်လို့ရှိရင်ဘာလုပ်လဲဆိုတော့ဒီထဲကနေပြီးတော့ကျွန်တော်တို့ကငွေလဲလိုက်တဲ့အကြောင်းအရာကိုပဲကျွန်တော်တို့ကကြည့်လိုက်တယ်အော်ငါငွေဘယ်လောက်လွှဲလိုက်လဲထွက်သွားတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်အပါဝင်ပါဒီလိုလက်ကျန်ငွေနဲ့เนาะလက်ကျန်ငွေနဲ့ကျွန်တော်တို့နှုတ်လိုက်တဲ့ငွေနဲ့ကိုအခုလိုမျိုးတွက်ပြီးတော့မစစ်ဘူးကျွန်တော်တို့ကယုံကြည်ပြီးတော့မလုပ်ဖြစ်ဘူးအခုအဲ့ဒီလိုကယုံကြည်လို့မရပါဘူး KBZ ပေးရကျွန်တော်တို့လွှဲလိုက်တဲ့ငွေထက်ကိုမတိမတာနဲ့ငွေကိုပို့ပြီးတော့လွှဲလိုက်တယ်ပို့ပြီးတော့နှုတ်သွားတယ်အထွက်ထဲမှာကြတော့ကျွန်တော်တို့တုံးတဲ့ငွေကိုပဲထွက်ထားတယ်အဲ့ဒီအတွက်ကြောင့်မလို့အားလုံးသောသူတွေဒီကျွန်တော်ကရှေ့တစ်ခေါက်တည်းကခံပြီးရတယ်ကဘာလုပ်လဲဆိုတော့ကေဗီဇာပွေးကိုကျွန်တော်တနေ့ကိုဂရီအချိန်ပေါင်းရဆိုကျွန်တော်ဖွင့်တယ်ဖွင့်ပြီးတိုင်းမလုပ်လဲဆိုတော့ screenshot ကျွန်တော်ရိုက်ထားတယ်အဲ့တော့အားလုံးသောသူတွေဒီကိုငွေကိုငွေမလွဲခင်မှာ screenshot ကိုကြိုရိုက်ပါကေဗီဇာပေးတုံးနေတဲ့သူတွေဒီငွေမလဲခင် screenshot ရိုက်ပြီးရင်ငွေလွှဲတဲ့အခါမှာလည်း screenshot ကိုထပ်ရိုက်ထားပါရိုက်ပြီးရင်လက်ကျန်ငွေကိုအခုလို screenshot ပြန်ရိုက်ပါရိုက်ပြီးရတဲ့အခုလို간단ပေါင်းစပ်နဲ့ပြန်တွက်ပြီးတော့စစ်ပါကျွန်တော်တို့လုံးဝယုံကြည်လို့မရပါဘူးနောက်တစ်ချက်ဒီအထွက်ထဲမှာ4,000 sorry အထွက်ထဲမှာထွက်ထားတဲ့ပမာဏတစ်ခုပဲမယုံကြည်ပါနဲ့ကျွန်တော်တို့ငွေကိုအခုလိုမျိုးနှစ်ချိန်နှုတ်သွားတာเนาะငွေကိုနှစ်ချိန်နှုတ်သွားတာလူလဲလောက်ပြီးတော့မသိရင် line ကောင်းတယ်လို့လို့မကောင်းတယ်လို့လို့ line ကြောင့်ပဲဖြစ်တယ်လို့လို့ကိုပဲနှစ်ခါမှားလွှဲမိတယ်လို့လို့ ਨੇ ငွေကိုနှစ်ခါနှုတ်တယ်အထွက်ထဲမှာ history ထဲမှာကြာတော့အဲ့ငွေကနှစ်ချောင်းမရှိဘူးဟုတ်ပြီเนาะအဲ့တော့အခုကြီးစုနေတဲ့သူကဗီဇာပေးနေတာတတိထားစီကနှစ်ချက်ဖြစ်ပါတယ်ကျွန်တော်တို့ကိုယ်တိုင်ဆိုရင်လည်းဘယ်တော့မှဖွင့်ကြည့်မထားဘူးခဏခဏဝင်မစစ်မိဘူး KP တဲ့မှာရှိတဲ့ကဏန်းတွေကိုပဲကျွန်တော်တို့ပတ်စံဆိုရဲစိတ်နဲ့နေနေတာအခုလုံးဝအဲ့လို KP ဇက်ပေးကယုံကြည်လို့မရတဲ့အတွက်ကြောင့်မလို့ကိုယ်ဖုန်းထဲက KP အကောင့်ကိုခဏခဏဖွင့်ပါခဏခဏ screenshot ရိုက်ပါငွေလွှဲရင်လည်းလွယ်လွယ်လေးပဲလွှဲလိုက်တယ်ဆိုပြီးမလုပ်ပါနဲ့ကိုယ့်ရဲ့ KP ကိုဖွင့်ပြီးဆိုတာနဲ့လက်ရှိရှိနေတဲ့ငွေကို screenshot အရင်ရိုက်ပါပြီးရင်ငွေလွှဲပြီးရင်တစ်ခါထပ်ရိုက်ပါကြံငွေကိုတစ်ခါပြီးရင်ပြန်ရိုက်ပြီးပြန်တိုက်စစ်ပါစက်ပြင်းစောင့်ကြည့်နေပါအောင်လုံးဝမထွက်လိုက်ပါနဲ့အဲ့ဒီငွေဒီအခုလိုမျိုးကျွန်တော်စီကနေနှစ်ချိန်နှုတ်သွားတွေဖြစ်ပါလိမ့်မယ်ဒါဆိုရင်ကျွန်တော်ဒီကနေ့ခံရတာဟာနှစ်ရက်မြောက်ဖြစ်တယ်ငွေချေးအပြည့်ဆိုရင်3ချိန်ရောက်နေတာဖြစ်တယ်8သိန်းတခါကျွန်တော်အကြောင်းမဲ့တတ်တတ်နှုတ်သွားတယ် history ရဲ့မှာမပြဘူးမေးတော့လဲမေးကိုပဲဆက်သွယ်ထိုင်းတယ်နောက်တစ်ခုလွှဲတဲ့ငွေပမာဏထက်3,400နဲ့2,000ပိုလွှဲတယ်အဲ့ဒီလွှဲထားတဲ့ history ပိုနှုတ်သွားတယ် history ရဲ့မှာလည်းမရှိဘူးကျွန်တော်အတုံးထဲမှာလည်းမရှိဘူးတတိယတစ်ချက်လွှဲပြီးသားငွေပမာဏ6,000ကိုနောက်ထပ်တစ်ခေါက်ထပ်နှုတ်သွားတယ် history ရဲ့မှာမပြဘူးဒါကြောင့်မလို့အခုကြီးရှုနေတဲ့ဒီ video ကို KBZ ပေးတာတာဝန်ရှိတဲ့ပုံပုံတွေရှိခဲ့လို့ရှင်အမြန်ဆုံးတာဝန်ယူဖြည့်ရှင်းပေးပါကျွန်တော် email ကိုလည်းပို့ထားပြီးပါပြီဘာမှမသိတဲ့ဒီ email ကဘယ်တော့မှမသိတဲ့ပြန်ဆက်သွယ်လာမယ့်ရက်ကိုမျှော်လင့်ပြီးတော့မှဖြည့်ရှင်းဖို့ရအစ်စ်မပြေနိုင်ပါဘူးအဲ့တော့ကျွန်တော် video နဲ့တင်မယ်ဆိုတာကိုကျွန်တော်ဖုန်းဆက်ထရပြောပါတယ်သူတို့ဖုန်းက recording လုပ်မယ်လို့လည်းပြောပါတယ်ကျွန်တော် page နာမည်ရောကျွန်တော်တေချာပြောလိုက်ပါတယ်ကျွန်တော်ပြီးရင်လည်းဘန်ကိုလည်းဆက်သွယ်ပြီးတော့ဘန်မှာလည်းဖြည့်ရှင်းမှာဖြစ်ပါတယ်ဒါပေမဲ့ KBZ 3ဆွဲနေတဲ့သူတွေမယုံကြည်ဖို့နဲ့ပို့ဖုန်းထဲက KP ကိုဒီတိုင်းလက်လွတ်စပယ်နဲ့လွတ်မထားဖို့ရယ်ငွေလွှဲပြီးရင်ပော့ပော့ဆတ်ဆတ်နဲ့မနေဖို့ရယ်ကိုတတိပေးချင်တာဖြစ်ပါတယ်အားလုံးသောကြည့်ရှုနေတဲ့သူတွေစိတ်နှောက်ရတဲ့သုံးပြားဖြစ်ခဲ့ရင်လည်းမေတ္တာရက်ခံပါတယ်ကျေးဇူးလည်းအများကြီးတင်ပါတယ်
Okay, Taro, no, KB is a pay to the Napu, KB is a pay tone, so a Kua Sagmono, to phone quick my check up or not, yet a jam beach, my no. Hope you're not at the coop, you are a palace or a nigga. The Kue Windango Laza, Toby Milo, no, ye you can, I am gane, a moving car, a pingo, Kue signing my check, we can add the Alona TV that you pino, and I'll be only beyond Zama. Jomming up a blue mule on a cavalry, two bow bomb, a blue cavalry, your hands at the Chetty Lano, the low Ubria, Bemma Machino. BB and Bill Nadeo, the Mugu, but such a little. The Yabima, Wenandri, Wenandri, the choke on here, Boma Mutabe, Lobby Lumutabe, not Scapura. Throw Pramara, the Rain Tanaba, Simabilu, Wenandi, the Gonzino Tedeca, Wenandi, Lazane, Makaideca, Simabilu, Wenandi, Lala, two Villa Bares, or the choke. ကုမ္ပဏီချုပ်ပေါ့နာမည်တွေကျွန်တော်ပြောတော့တချို့ကုမ္ပဏီဆိုရင်ဟိုဘာလဲတော်တော်လေးသိတယ်နာမည်နေရှိတယ်ဟိုတော်တော်နာမည်ရတယ်နာမည်ရတယ်ကုမ္ပဏီတွေပါတယ်ဆိုတော့အဲ့လိုကျင်ညာပြီးတော့ Facebook ကျွန်တော်အဆင်ပြေအောင်ခံစားဖို့ဘယ်လိုလုပ်ပေးလိုက်ပါလဲဆိုပြီးတော့သူကကျင်ညာလိုက်တယ်ကျင်ညာတာကကျင်ညာတာကဝန်ထမ်းတွေအဲ့ကျင်ညာတဲ့ကုမ္ပဏီပေးပါညာလို့ အကုန်ခေးရိုက်ကုန်ရှုပ်ကုန်တော့ရှုပ်ကုန်တော့အစိုးရကြတော့အဲ့လိုမတိမငြိမ်ဖြစ်စေမှုတော့တွားပြီးတော့ဘာဖြစ်အစိုးရတတိထားရတယ်ဖြစ်လာတယ်ဆိုတော့ခင်ဗျားတို့ကရုတ်တရက်ကြည့်မှာပေါ့နော်ဟာမင်းသူ့ကုမ္ပဏီသူ့ဝန်ထမ်းသူလာတာတိုးပေးတာကိုတိုးပေးချောင်းကျင်ညာတာမင်းဘာကိစ္စဖမ်းစရာလိုလဲလို့တွေးလို့ရတယ်ဒါပေမဲ့ပြဿနာကအဲ့ဒါမဟုတ်ဘူးဝန်ထမ်းလာတာတိုးပေးလို့အစိုးရကဖ
တလောက်တူမိုးပြောင်းတို့ဝန်ထမ်းတယောက်ကိုကြိုက်ကြိုက်လုံးလို့ပါချင်းလို့ဆိုသိတထောင်ကြီးပေးဦးတလောက်ပေးပလိုက်ဦးဒါပေမဲ့အဲ့ဒါရုံးသွင်းမယ်အများပြည်သူ public ကိုကြီးညာတဲ့ခါလူအတိုင်းဝိုင်းအများကြီးရှိတယ်ကျွန်တော်ပြန်ပြောဂေယစနစ်ကိုဖျက်ဆီးတယ်ဆိုအဲ့ဒါဟုတ်လားသူကရည်ရွယ်ချက်ရှိရှိမရှိရှိဂေယစနစ်ကိုဖျက်ဆီးလို့ဖြစ်သွားတယ်သူကရှေ့မှာအဲ့ကုမ္ပဏီကဘာလို့ဆိုရားတာပေါ့ဗျာရားတယ်မှုပေါ့အဲ့တော့ကုမ္ပဏီရဲ့ကို brand ကိုလူတွေသိစေချင်တာရယ်ပြီးတော့like ဒီ comment တွေလူတွေရဲ့မြစ်တာပေါ့ like ဒီ comment တွေနဲ့အလူတွေအချစ်တွေကိုလိုချင်တာရယ်အဲ့မှာတခါလေကိုကလည်းပြီးတော့ public service လုပ်နေတဲ့ကုမ္ပဏီဖြစ်တော့ငါကုမ္ပဏီကဒီလုပ်တယ်ဆိုဝန်ထမ်းတွေဒီလိုလုပ်ပြီဆိုအာဒီကုမ္ပဏီကဟုတ်တယ်ဟေးဒီကုမ္ပဏီ brand နေထိုင်နေ share လုပ်ကြ share ကြ share တိုင်းနေအဲ့ကုမ္ပဏီကနေထိုင်နာမည်ကြီးသွားမယ်လူတွေကြားထဲမှာအဲ့လိုကဲနော်လုံးဝတော့မနာလို့ဖြစ်နေတော့ဒီ site ကအမှန်တဆိုင်တိုးပင်းနောက်တဆိုင်တိုးပင်းရင်လေဝန်ထမ်းတွေအတွက်ကောင်းတာပဲနော်အခုခင်မှာဒီ2,300ရဘာမှမဟုတ်တော့ဘူးလေဘာမှစားလို့မလောက်တဲ့ကိစ္စအခုတိုးပေးတာလေတရားရောက်ကို5,000 တသိန်းလောက်ပဲတိုးတာလေနော်အဲ့တော့ဒါတွေကသူတို့လဲသူတို့လုပ်တဲ့ဟာအရန်ကောင်းတယ်နော်တကယ်တော့ဒီဒီ NASA ကသူတို့ရဲ့သူတို့ဝန်ထမ်းတွေကိုမတိုးပေးနိုင်လို့မနာလို့ပြမလောက်တာဖြစ်မှာနော်ဖြစ်အောင် तू ကလောက်ချလိုက်တယ် तू ကတော့အဲ့လိုရည်ရွယ်ချက်ရှိနိုင်ငံတော်မတည်မြဲရေးပိုင်သူနားမလဲ तू ရဲ့နိုင်ငံရေးအတွေးခေါ်အဲ့လောက်တွေးတာပေါ့ဟိုတွေးရမို့အဲ့ तू ကအဲ့လောက်ချလိုက်တော့ကြေနာကအဲ့ဟာနောက်ဆက်ပြောချင်ရတာအခြားကုမ္ပဏီတွေကရိုက်ခတ်သွားတယ်ကုမ္ပဏီပေါင်းများတော့ရိုက်ခတ်သွားတယ်ကုမ္ပဏီပေါင်းများတော့တောင်းတဲ့ကြီးရှိတယ်လေအဲ့တော့ကုမ္ပဏီပေါင်းများတော့တောင်းတဲ့ကြီးရှိအောက်ကဝန်ထမ်းပေါင်းသိန်းတဲ့ကြီးတော့တန်းတဲ့ကြီးတော့ဝန်ထမ်းပေါင်းများတော့ရိုက်ခတ်သွားတော့ခါကျတော့အကုန်လုံးဝန်ထမ်းကြားတယ်မဟာဟိုကုမ္ပဏီရဲ့တူးတယ်ကွာငါတို့ကုမ္ပဏီပြူတာငါတို့ boss ကပါပြီးအာဝန်ထမ်းတွေကြားတယ်မှာရိုးလေးဖြစ်လာမယ်အဲ့တော့ကုမ္ပဏီတစ်ခုနှစ်ခု10ခု20ခုတရားတော့ဖြစ်လာရင်အဲ့ဒီမှာအစိုးရကမဟုတ်သေးဘူးဒါဆိုတော့ဒါဝန်ထမ်းလောကကိုဒီအလုပ်လုပ်ကြနေတဲ့ဒီအခြေခံလုသားလာလောက်ခလာတော့တိုးတဲ့ကိစ္စမှာတတ်မှတ်ထားရတာရှိတယ်သူ့ရဲ့အားတွေကိုလုဝန်ထမ်းလောကကိုမငြိမ်အောင်လုပ်တာပဲဆိုတာမျိုးခေါင်းစဉ်မျိုးစဉ်းစားလာတဲ့အခါအဲ့ဒီကုမ္ပဏီတွေအဲ့ဒီလုပ်ငန်းတွေကိုခေါ်ပြီးတော့ဟိုခေါ်စစ်တာမျိုးမင်းတို့ဆိုင်ခဏပိတ်ထားအောင်လာမင်းတို့အကုန်လုံးဆိုပြီးတော့ခေါ်စစ်တာမျိုးလုပ်ပေါ့ခဏပိတ်ထားအောင်နော်ဟာ online မှာတော့ချိန်ပိတ်တာနော်ဒါဆိုင်ဖို့နီးနေတယ်ဝန်ထမ်းတွေကဝန်တာရရတင်ကြတယ် share ကြဖြန့်ကြတဲ့လူတွေလည်းဆက်ဆက်သွားတဲ့ဝန်ထမ်းတွေလည်းခေါ်စစ်ခါတာပေါ့မင်းတို့ဘာရွေးချယ်လဲနိုင်ငံကြီးရွေးချယ်ပါလားမပါလားပေါ့မသားတော့ဗျာကျွန်တော်သိတယ်စားတော့ကြောက်နေရတော့ဟိုမှာရှိတဲ့စားတဲ့ဒီဆိုင်တော့မြို့ထဲမှာဖွင့်ထားတာအဲ့ဆိုင်ဒီဆိုင်ဆိုတာခေါ်စစ်ခံရတာပဲမခေါ်စစ်ခံရင်အကြောင်းရလဲရှင်းတယ်ဒီဒီဘိုင်ရွေးချက်လေပေါ့ဘိုင်ရွေးချက်လေဒီလိုလုပ်လိုက်တဲ့အတွက်လူကြီးကြားထဲမှာဩတောင်းနေဖြစ်သွားတယ်ဖြစ်သွားစီတယ်ဒါကိုမြေပါအတွက်လုပ်တာလို့ဆိုမိပါအဲ့တော့တခါကြရင်ကျွန်တော်တို့အများအားဖြင့်ပြောပါတယ်ကျွန်တော်ခဏခဏပြောပါတယ်ကိုကကဲနော်ဒီလောက်ပဲကျွန်တော်ဖွင့်ပြရမှာနော်နောက်မှပြောတာတော့သူဘောမတွေစကားသံနေပြီဆိုတော့လေအဲ့တော့ဒီကိစ္စတွေဆိုအမှန်သူတို့ဘောမတွေကနည်းနည်းပပတော့သူ့အဘအမြင်မှန်ရအောင်လို့ပြောပြရမယ့်ကိစ္စအော
ပြပြောပဲနဲ့လို့ဘောမတဲ့ကိစ္စပါနော်အခုနိုင်ငံကြီးဒီအချိန်ကြီးဆိုတာလေဒီလိုမျိုးဘောမတွေပါနော်မှားရင်မှားတယ်မပြောပဲနဲ့စွဘောမနဲ့ကိစ္စတဲ့ဒီနိုင်ငံကိုဒီတော့အချိန်ကြီးစိုးစီတာပါနော်ဟုတ်ဒီဆိုင်ကတော့ဘာပြောနော်သူကဝန်ထမ်းတွေကိုချစ်လို့ဒီကိုချင်းစာလို့သူလုတ်ပေးလိုက်တာမှန်ပေမဲ့ပါနော်သူလည်းအခုခံလိုက်ရတယ်ပါနော်အဲ့တော့သူအဲ့လိုခံနေဆိုရင်ကျန်တဲ့ကုမ္ပဏီအောင်လာစားတိုးပေးရပါတော့မလားပါနော်အဲ့လိုဆိုဘယ်သူနစ်နာလဲဝန်ထမ်းတွေပဲနစ်နာပါလိမ့်နော်โอเควิดีโอเนี่ยดีแล้วป่ะเนาะอสอสงจิไปแล้ว2เว้ยเจซุติมาเลยครับเนี่ยรอบถัดวิดีโอโดนเนี่ยจะเอาเปลี่ยนด้วยจ้ะเนาะ